ကျမအခုပြပြပေးမယ့်သင်ခန်းစာလေးကတော့ Microsoft Excel ကိုစတင်အသုံးပြုသူတွေအတွက်ဖြစ်ပါတယ်။ Microsoft Excel ကိုစာရင်းဇယားအသုံးပြုတာတို့ data ဖြည့်တာတို့စသဖြင့်ပေါ့နော်အမျိုးမျိုးအသုံးပြုနိုင်ပါတယ်။အခုကျမရှင်းပြပေးမှာက Microsoft Excel 2021အကြောင်းပဲဖြစ်ပါတယ်။အခုဒီ new မှာကျမတို့ဒီ blank workbook ဆိုတဲ့ Excel file အသစ်ကိုစတင်ယူပြီးတော့ကိုလိုချင်တဲ့ပုံစံအတိုင်း creation လုပ်ပြီးတော့အသုံးပြုနိုင်ပါတယ်။အဲ့ဒီလိုပဲသူကပါလဲဆို online template အနေနဲ့ဒီမှာကအများကြီးဖော်ပြပေးထားပါတယ်။အတာဒီကကြတော့ business personal planner and tracker list budget charge calendar စသဖြင့်သူကအမျိုးမျိုးနမူနာပုံစံဖန်တီးပြထားတာကိုလည်းတွေ့ရပါလိမ့်မယ်။အဲ့ဒါလေးကိုတစ်ချက်ကြည့်ကြရအောင်။ဒီမှာဆိုလဲပုံစံမျိုးစုံအများကြီးရှိပါတယ်။မတိုင်း schedule ဆွဲမလား budget ရေးမလား simple invoice ရေးမလား monthly weekly စသဖြင့်ပေါ့နော်အမျိုးမျိုးကိုလိုအပ်တယ်လို့အသုံးပြုလို့ရပါတယ်။နမူနာပုံစံယူပြီးအသုံးပြုပေးလို့ရပါတယ်။အဲ့ဒီလိုပဲ personal မှာလည်းအများကြီးရှိပါတယ်။အမျိုးမျိုးနမူနာပုံစံသူရဲ့ငကိုရှိပြီးသား template တွေအသုံးပြုပြီးတော့လည်းရေးဆွဲနိုင်ပါတယ်ပြုလုပ်နိုင်ပါတယ်အခုကကြတော့ဒီ Microsoft Excel လေးကိုအသုံးပြုတာကိုရှင်းပြပေးမှာမလို့အခြေခံသဘောတရားလေးတွေပြောပြပေးမှာမလို့ကျမတို့ဒီ blank workbook ဆိုတဲ့ file အသစ်ကလေးကိုစတင်ပြီးယူလိုက်ကြရအောင်နော်ဒီဘောကအစိမ်းရောင်လေးဖြစ်နေတယ်အဲ့ဒီမှာ book 1လို့ပြထားပါတယ်သူကပထမဆုံးစဖွင့်လိုက်မယ်ဆိုရင်သူက book 1ဆိုပြီးနာမည်ပေးပြီးတော့ပေါ်လာပါလိမ့်မယ်အဲ့ဒါကို title bar လို့ခေါ်ပါတယ်အောက်မှာရှိတဲ့ file home insert page layout formula data review view help အဲ့ဒါတွေကကြတော့ tab bar ပါ tab bar တွေအောက်မှာကြတော့သူကဒီလိုမျိုး group လေးတွေနဲ့တစ်ခုချင်းစီဖော်ပြပေးထားတဲ့အရာတွေရှိပါတယ် home မှာဆိုရင် clipboard group အနေနဲ့ရှိမယ် font ရှိမယ် alignment number style စသဖြင့်သူ group လေးတွေတည်တံ့စီရှိလို့နေပါတယ်အဲ့ဒီလိုပဲ insert ဆိုလဲ insert မှာ group လိုက်ရှိပါတယ် page layout formula စသဖြင့်တစ်ခုချင်းစီတည်တံ့စီရှိနေတာကိုတွေ့ရပါလိမ့်မယ်အဲ့ဒါကကြတော့ comment button လေးပါကိုကဘာတွေကိုလုပ်ချင်လဲဆိုတော့ comment ပေးလိုက်တဲ့အခါမှာဒီကနေအသုံးပြုပြီးတော့လဲလုပ်ယူလို့ရပါတယ်အဲ့ဒီ tab bar နဲ့ comment button ကိုဖြောက်လို့လည်းရပါတယ်အခုမြင်ကွင်းထဲမှာပေါ်အောင်လုပ်ပေးလို့လည်းရပါတယ်ဟုတ်ပြီအဲ့ဒါဘယ်လိုလုပ်လဲဆိုတော့ကြည့်ကြရအောင်အခုဒီ title bar မှာ ribbon display option ဆိုတဲ့ညလေးကိုကလစ်တစ်ချက်နှိပ်လိုက်ပါအဲ့ဒီခါမှာသူက၃မျိုးဖော်ပြထားပါတယ် auto hide ရှိတယ်ဟုတ်ပြီအဲ့ဒါလေးကိုကလစ်တစ်ချက်နှိပ်ကြည့်ကြရအောင်ဒီမှာအဲ့ဒါလေးကိုကလစ်နှိပ်လိုက်တဲ့အချိန်မှာခုနရှိထားပြီးသား title တွေ tab bar တွေ comment button group လေးတွေအဲ့ဒါတွေအကုန်လုံးကိုမမြင်ရတော့ပါဘူးပျောက်သွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒါဆိုရင်ဘလို့သူတို့ပြန်ပြီးတော့မြင်ရအောင်လုပ်လဲဆိုတာကိုသိချင်တယ်ဆိုရင်အပေါ်မှာရှိတဲ့ ribbon display option ကိုကလစ်တစ်ချက်နှိပ်လိုက်ပါအဲ့ဆိုရင်သူကပြန်ပြီးတော့မြင်ရဖို့အတွက်ကရွေးချယ်တရားနှစ်ခုရှိပါတယ် show tab ကိုနှိပ်လိုက်မယ်ဆိုရင်တော့ tab 2 bar တစ်ခုလေးကိုပဲဖော်ပြပေးသွားမှာဖြစ်ပါတယ် file home insert ဆိုရယ် tab bar လေးပေါ်လာတာကိုမြင်တွေ့ရပါလိမ့်မယ်အဲ့ home မှာ click နှိပ်မယ်ဆိုရင်တော့ခုန comment button လေးတွေပေါ်လာပါတယ်ဒါပေမဲ့သူကအမြဲတမ်းရှိနေတဲ့အရာဟုတ်ပါဘူးဒီမှာ click နှိပ်လိုက်မယ်ဆိုရင်သူကပြန်ပြောက်သွားပါတယ်ဟုတ်ပြီအဲ့ဒီအတွက်ကြောင့် comment button လေးတွေပါမြင်ချင်တယ်ဆိုရင် show tab and comment ကိုတစ်ချက်နှိပ်လိုက်ပါအဲ့လိုဆိုရင်ခုနtab bar ရော comment button လေးတွေရောအကုန်လုံးကိုပြန်ပြီးတော့မြင်တွေ့ရပါမယ်ဖြစ်ပါတယ်အခုဒီမှာရှိတဲ့ toolbars တွေအကြောင်းရှင်းပြီးသွားတဲ့အခါမှာကျတော့ဒီကဖော်ပြထားတဲ့ name box လေးတွေအကြောင်းရှင်းပြပေးပါမယ် name box အဲ့တော့ဘာလဲဆိုတော့ Excel မှာကကျတော့ဒီလိုမျိုး select မှတ်ထားတဲ့ဒီအကွက်ကလေးတစ်ကွက်ချင်းကို cell လို့ခေါ်ပါတယ်ဟုတ်ပြီအဲ့ဒါကိုခု A1 ဒီမှာ
A1 column မှာ A row မှာ1 A1 အဲ့ဒါကိုcell name ပေါက် A1 အနေနဲ့ဒီမှာဖော်ပြပေးထားပါတယ်ဟုတ်ပြီဒီမှာတစ်ခုခုရိုက်ကြည့်ကြရအောင်မင်္ဂလာပါဟုတ်ပြီအဲ့ဒါကိုဆက်လက်မှတ်လိုက်တဲ့အချိန်မှာ cell name ပေါက်မှာ A1 အနေနဲ့ဖော်ပြထားပြီးတော့ဒီ formula ဘာမှကျတော့ရိုက်လိုက်တဲ့စကားလုံးအဲ့ဒါကိုမြင်တွေ့နိုင်ပါတယ်အဲ့ဒီ formula ဘာမှတပည့်ကလေးလေးနှိပ်ပြီးတော့ဆက်လက်မှတ်ပြီးတော့စကားလုံးတွေကိုပြောင်းလဲပေးလို့ရတယ်လို့ဆဲမှာတပည့်ကလေးလေးနှိပ်ပြီးတော့စာလုံးတွေကိုပြောင်းလဲပေးလို့လည်းရပါတယ်ဒီဘက်ကဒီဘားလေးဒါလေးအကြောင်းရှင်းပြပေးပါမယ်ဒါက scroll bar ပါဟိုကရိုက်ထည့်တဲ့စာတွေအများကြီးဖြစ်သွားပြီဆိုရင်အောက်ကိုရွှေ့ကြည့်ချင်တယ်ဆိုရင်အဲ့လိုပုံစံမျိုးနဲ့ဒီအားလေးကို mouse လေးကိုဖိနှိပ်ပြီးတော့ပေါ်အောင်ရွှေ့လို့ရပါတယ်mouse လေးကိုပေါ်တက်မယ် mouse လေးအောက်ချမယ်အဲ့ဒါဖြင့် scroll bar မှာနေရာရွှေ့ကြည့်လို့ရပါတယ် mouse ရဲ့ဘိန်းလေးကိုအသုံးပြုပြီးတော့လေ scroll bar အတိုင်းအသုံးပြုပြီးလို့လည်းရပါတယ် mouse ရဲ့ဘိန်းလေးကိုအပေါ်အောက်ရွှေ့ခြင်းအဖြစ်ဒီ scroll bar လှုပ်လှုပ်တဲ့နည်းနဲ့ပုံစံတူတူပဲသဘောတရားကိုလည်းရရှိမှာပဲဖြစ်ပါတယ်ဒီအောင်ကျတော့ working area လို့ခေါ်ပါတယ်เนาะဒီမှာကျတော့ကိုကဇာတ်ကွက်ဆဲမလား data ဖြည့်မယ်ကိုလုပ်ချင်တဲ့ပုံစံဖန်တီးပြီးလုပ်ယူလို့ရတဲ့နေရာကိုကျတော့ working area လို့ခေါ်ပါမယ်ဟုတ်ပြီဒီအောင်မှာက status bar လေးပါအဲ status bar မှာသူကရှိ1ကအမြဲတမ်း default အနေနဲ့ဖော်ပြပေးပါလိမ့်မယ်ဟုတ်ပြီ Excel file အသစ်တစ်ခုတောင်းလိုက်ပြီဆိုတာနဲ့သူကရှိ1အနေနဲ့ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဟုတ်ပြီကျမတို့ sheet တွေအများကြီးလိုချင်တယ်ဆိုရင် plus လေးကိုနှိပ်ပြီးတော့ sheet တွေကိုတစ်ခုချင်းစီတိုးပြီးတော့ယူသွားပေးလို့ရပါတယ်နောက်တစ်ခုကကျတော့အဲ sheet တွေမှာ mouse ရဲ့ right click လေးကိုနှိပ်ကြည့်လိုက်ပါအဲ့ဒါဆိုရင် sheet ကိုဖြတ်မှာလားနာမည်ပြောင်းမှာလား copy လုပ်မှာလားစသဖြင့် color ဖြည့်မှာလားဒါကို hide လုပ်မှာလားအမျိုးမျိုးပြန်လဲရေးအသုံးပြုပေးလို့ရပါတယ်ဥပမာဟုတ်ပြီအဲ့ဒါကိုကျွန်မ rename ပြောင်းပါမယ် number 1ဟုတ်ပြီနာမည်ပြောင်းလို့ရပါပြီ sheet ရဲ့ name ကိုပြောင်းလိုက်ပါပြီဟုတ်ပြီ tag color လေးဖြည့်ပါမယ် color လေးဝင်သွားပါပြီအဲ့လိုမျိုး sheet တစ်ခုချင်းစီကိုလိုအပ်တယ်လို့နာမည်ပြောင်းပြီးတော့လဲဖြည့်နိုင်တယ်သိမ်းနိုင်တယ် color လေးတွေလည်းဖြည့်သွင်းနိုင်ပါတယ်အဲ့လိုမှတ်သားခြင်းအဖြစ်ပို့ပြီးတော့လဲကူပြီးတော့ data ရှာခြင်းနဲ့ဆိုရင်လွယ်လင်းတစ်ခုရှာဖွေနိုင်မှာပဲဖြစ်ပါတယ်အခုဒီ sheet 1မှာနာမည်ပြောင်းလိုက်တယ် color ဖြည့်သွင်းပြီးသွားတဲ့ခါမှာတော့နောက်ထပ်ဒီမှာသုံးလို့ရတဲ့အရာလေးတွေကိုဆက်ပြီးလေ့လာကြည့်ကြရအောင်ဟုတ်ပြီ move or copy ယူမယ်အဲ့ဒါဆိုရင်သူက number 1ကိုဘယ်မှာ create copy အနေနဲ့ဖန်တီးချင်တာလဲလို့ပြောတယ်ဆိုရင်ဟုတ်ပြီဒီမှာ create ရ copy နဲ့လိုက်ပါမယ် okay နှိပ်ပါမယ်အဲ့ဒါဆိုရင်သူကခုနရှိပြီးသား number 1ရဲ့အရှိမှာသူက number 1 2အနေနဲ့ပြန်ပြီးတော့ copy ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီအဲ့ဒါလေးကို move လုပ်မယ်ဘယ်ကို move လုပ်မှာလဲဒီမှာတော့နောက်ဆုံးကိုသွားချင်တာလား move to end ကလစ်နေလိုက်ပါမယ် okay အဲ့ဒါဆိုရင်သူကအနားဘက်ကိုရရှိသွားတာကိုတွေ့ရပါလိမ့်မယ်အဲ့လိုပဲဒီ number 1လေးကိုနောက်ထပ် create လုပ်မယ်ဘယ်မှာ create လုပ်ချင်လဲဆိုတာကိုကျမတို့ဒီမှာ selection တစ်ခါတည်းပေါ့နော်နေရာရွေးပြလိုက်လို့လည်းရပါတယ်ဟုတ်ပြီ move to end create လုပ်မယ် okay အဲ့ဒါဆိုရင်3အနေနဲ့ number 1ကို2 number 1ကို3အနေနဲ့သူကပါလဲဆို copy လဲလုပ်သွားတယ်တခါတည်း move ကိုချလိုက်တဲ့နေရာမှာတခါတည်းရွှေ့သွားတာကိုလည်းတွေ့မြင်နိုင်ပါတယ်အဲ့ဒါကဒီ sheet လေးတွေမှာ right click လေးနှိပ်ပြီးတော့အသုံးပြုပြီးတော့လုပ်ယူလို့ရပါတယ်အခုဒီ sheet လေးတွေကို right click နှိပ်ပြီးတော့ move for copy move to end နဲ့ create လုပ်လို့ရတယ်လို့ဒီ sheet နေရာမှာ click နှိပ်ပါမယ် click နှိပ်ပြီးတော့ရွှေ့လို့လည်းရပါတယ်အဲ့ချိန်မှာစာရွက်ပုံစံလေးပေါ်ပြီးတော့ကိုလိုချင်တဲ့နေရာလေးမှာတွားပြီးတော့ရွှေ့ကြည့်လို့လည်းရပါတယ်ဟုတ်ပြီအခု sheet လေးကိုပြန်ပြီးတော့ရွှေ့ကြည့်ကြရအောင်ဟုတ်ပြီဒါလေးတွေကိုဟိုချိန်မှာမလိုအပ်တဲ့အတွက်ဆက်လက်မလိုက်ပါမယ်
ဒီဟာလေးကိုလည်းရှင်းနဲ့ပေါင်းပြီးတော့ဆက်လက်မှတ်လိုက်မယ် right click နှိပ်လိုက်ပါမယ် delete လုပ်လိုက်ပါမယ်အဲ့ဒါဆိုရင်သူက delete လုပ်မှာလားဆိုတော့ delete လုပ်လိုက်ပါတယ်အဲ့ဒါဆိုရင်ခုန copy လုပ်ထားတဲ့ number 1 က 1 2 ရော number 1 ရဲ့ 3 ရော delete ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဆဲကွက်လေးဒီအကြောင်းပြောရအောင်နော်ဒီမှာဆိုရင်ဒါကို column A B C D စသဖြင့် column လို့ခေါ်ပြီးတော့ဒီ row လေးကိုကျတော့1 2 3 4နဲ့တော့ဒါကိုတွေ့ရပါလိမ့်မယ်အဲဒီ column နဲ့ဒီ row number ကိုပေါင်းပြီးတော့မှ10လို့ခေါ်တာပါ10နေမှာဒီမှာဆို A1 10နေမှာဒီမှာဆို A3 ပါဟုတ်ပြီအဲ column လေးတွေကိုအတိုးလျှော့လေးလုပ်လို့ရပါတယ်အခုဒီမှာမြားလေးပြထားတယ်အဲမြားလေးကိုဒီမှာပါအတိုးလျှော့လို့ဖို့အတွက်အဲ့ဒါကို mouse လေးကိုဖိနှိပ်လိုက်ပါဆွဲဆန်လိုက်ပါအဲ့ဒါဆိုရင်သူကအပေါ်မှာပြထားပါတယ်သူရဲ့ width အကျယ်က73ဆိုပြီးတော့14ဆိုပြီးတော့သူရဲ့အကျယ်ကဘယ်လောက်လဲဆိုတာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်အဲ့လိုမျိုး column ခွက်ကိုချဲ့လို့ရပါတယ်ချုပ်လို့လည်းရပါတယ်ချဲ့လို့ရမယ်ချုပ်လို့ရမယ်စသဖြင့်နောက်ပြီးတော့အဲဆဲကွက်မှာ right click လေးတစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင်ဒီမှာ column ကိုလို့ပြထားပါတယ်အဲ့ဒီမှာလိုချင်တဲ့ demo ကိုရိုက်ထည့်ပြီးတော့လေအချုံချဲလုပ်ပေးနိုင်ပါတယ် column မှာပေါ့နော်အချုံချဲလုပ်ပြီးလို့ရတယ်လို့ဒီ row မှာမရဘူးလားရပါတယ်အဲ့ဒီအတွက်ကြောင့်ဒီမှာမြားလေးပြထားပါတယ်အဲ့ဒီကနေ height က15လို့သူကပေါ်နေတာတွေ့ရပါလိမ့်မယ်ဆွဲချဲလိုက်ပါအဲ့ဆိုရင်အခုဆိုရင်30ကျော်သွားပါပြီသူရဲ့ row ရဲ့ height ကကျယ်သွားတာကိုတွေ့ရပါလိမ့်မယ်ဒီမှာ right click လေးနှိပ်လိုက်ပါ row height ကိုလည်းဒီမှာရွေးချယ်ပြီးတော့သတ်မှတ်ပေးလို့လည်းရပါတယ်သူကပြန်ပြီးတော့ချုပ်သွားပါပြီ selection ကိုဒီလိုမျိုး selection မှတ်လို့ရတယ်လို့ column တစ်ခုကို selection မှတ်မယ်ဆိုလဲဒီ 8 မှာ click တစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင်ဒီ column ရဲ့အစအဆုံးတစ်ခုလုံးကို selection မှတ်သွားတာကိုတွေ့ရပါလိမ့်မယ်အဲ့လိုမျိုး selection မှတ်လို့ရတယ်လို့ဒီ row မှာလည်းဒီ number လေးမှာမြားလေးပြပါတယ်အဲ့ဒီဟာကို click တစ်ချက်နှိပ်မယ်ဆိုဒီ row ကို select မှတ်သွားတာကိုတွေ့မြင်နိုင်ပါတယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဒီ column နဲ့ A B C D ကနေဘယ်လောက်ထိရှိလဲဆိုတာသိရဖို့အတွက်ကျွန်တော်တို့ keyboard က shortcut ကိုသုံးပါမယ် control ကိုနှိပ်ပါ keyboard ကနေမြားအပေါ်သွားတဲ့မြားလေးရှိမယ်အောက်သွားတဲ့မြားလေးရှိမယ်ဘယ်ညာသွားတဲ့မြားလေးရှိပါလိမ့်မယ်အဲ့ဒါကိုအသုံးပြုတော့ကြည့်ကြရအောင်နော် control နှိပ်ပြီးတော့ညာဘက်ကိုသွားတဲ့မြားလေးကိုနှိပ်လိုက်မယ်ဆိုရင်သူက AFD ဆိုပြီးတော့ဟိုးအဆုံးမှာရှိတယ်နောက်ဆုံးမှာရှိနေတယ်column အထိမြင်တွေ့ရမှာပဲဖြစ်ပါတယ်။သူကအဆုံးမှာရှိနေတာ AFD ပဲဖြစ်ပါတယ်နော်။ဟုတ်ပြီအဲ့ဒါဆိုကျမတို့ရှေ့ column A ကိုပြန်သွားမယ်ဆိုရင် control နှိပ်ပါ။ D ဘယ်ဘက်ကိုသွားတဲ့မြားလေးကိုနှိပ်လိုက်ပါ။ A ကိုပြန်ရောက်သွားတာကိုတွေ့ရပါလိမ့်မယ်။အဲ့ဒီလိုပဲဒါက column ဘယ်လောက်ရှိသလဲဆိုတာသိအောင်ကြည့်လိုက်တာပေါ့နော်။ row ကိုလည်းကြည့်လို့ရပါတယ်။ control နှိပ်ပါ။ keyboard မှာပါတယ်။အဖက်ကိုညွှန်ပြထားတဲ့မြားလေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင်1348 596အဲ့ဒီလောက်ထိသူက row တွေ10သိန်းကျော်ထိရှိနေတာကိုတွေ့ရပါလိမ့်မယ်အပေါ်ကို row number 1ကိုပြန်သွားမယ်ဆိုရင် control နှိပ်ပါအပေါ်ပြနေတဲ့မြားလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်1ကိုပြန်ရောက်သွားမှာပဲဖြစ်ပါတယ် column ကဘယ်နှခုရှိလဲ row ကဘယ်နှခုရှိလဲဆိုတာသိဖို့အတွက် formula လေးနဲ့သုံးပြီးတော့လေ့လာကြည့်မယ်နော်အဲဆိုရင် equal column นี่အများကြီးမို့လို့ဒီအောက်က s ပါတယ် column လေးကိုယူလိုက်မယ်သူက array လို့ပြောပါတယ် array ဆိုတာ10ကိုပြောခြင်းပဲဖြစ်ပါတယ်အဲဒါဆိုရင်ပထမအဆုံးကကျွန်တော်တို့ရှိထားပြီးသားက a ပါ a ပြီးသားပြီဆိုရင် AFD လို့ခုနတွေ့ရတဲ့ AFD ကွင်းပေးပါမယ် enter ခောက်ကြည့်ပါမယ်16384လို့ပြောပြထားပါတယ်ဟုတ်ပြီ16384လို့ပြောပါလဲဆိုတော့သူ့ဒီ column တွေရဲ့ကျွန်တော်တို့သိတာ AFD နဲ့သိတယ်သူကဏ္ဍတန်မိုးရပြမယ်ဆိုရင်16384ဖြစ်နေတာကိုတွေ့ရပါလိမ့်မယ်အဲ့လို column ကိုကဏ္ဍအနေနဲ့ပြတဲ့အခါမှာ16384ဖြစ်ပြီးတော့ဒီမှာ select မှတ်လိုက်တဲ့အချိန်မှာဒီ formula ဘာမှသူကဘာကိုကောက်လုပ်လိုက်လဲဆိုတော့ row ကိုပါတစ်ခါတည်းကောက်လုပ်လိုက်တာကိုတွေ့မြင်ရမှာပဲဖြစ်ပါတယ် row က1
နောက်ပြီးတော့နောက်ဆုံး row အဆုံးသက် row မှာဘယ်လောက်ရှိလဲဆို1 3 4 4 5 9ခုနကျမတို့မြင်တွေ့ရတဲ့တမိုးတိုင်းတွေ့ရမှာပဲဖြစ်ပါတယ်အဲ့ဒါက row နဲ့ column ကိုကဏ္ဍတမိုးအနေနဲ့သိချင်တယ်ဆိုရင်အဲ့လိုမျိုးလုပ်ကြည့်လို့ရပါတယ်ဟုတ်ပြီဒီ working area တစ်ခုလုံးပေါ့ဒီ row တွေရော column တွေအားလုံး selection အချင်တယ်ဆိုရင်ဒီမှာ click လေးတစ်ချက်နှိပ်လိုက်ပါ click တစ်ချက်နှိပ်လိုက်မယ်ဆိုအဲ့ဒါကတစ်ခုလုံးကို selection မှတ်ပြီးသားပဲဖြစ်ပါလိမ့်မယ်ဒီမှာအခုရှင်းပြပေးသွားတာကတော့ Excel ကိုပထမဆုံးစတင်လေ့လာသူတွေအတွက်တည်တင်တည်ထိုက်တဲ့အကြောင်းအရာလေးတွေအကြောင်းပဲဖြစ်ပါတယ်3ရောက delete ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်နောက်တစ်ခုကဒီမှာ zoom ဆိုတာကချုပ်နာချဲတာပါဒီမှာအပေါင်းဘက်ကိုသွားမယ်ဆိုရင် zoom in ဖြစ်ပြီးတော့ဒီ working area နေရာကိုပို့ပြီးတော့မြင်သာထင်သာရှိအောင်ချဲ့ပေးလိုက်ပါမယ်ဖြစ်ပါတယ်ဟုတ်ပြီဒီမှာဒီ number 1လေးကိုပြန်သွားရအောင် plus ကိုနှိပ်ကြည့်မယ်နော်ပို့ပြီးတော့ချဲ့လာတယ်ပို့ပြီးတော့မြင်ရလာတယ်ဟုတ်ပြီအဲ့ဒီလိုပဲဒီ minus က zoom out မှာသူကကျချုပ်လိုက်တာပါတေးသွားပါတယ်အဲ့ဒီလိုမျိုးလုပ်လို့ရတယ်လို့ဒီအလဲမှာရှိနေတဲ့ zoom button လေးအဲ့ဒါကို plus ကိုသွားမလား minus ကိုသွားမလား plus ကိုသွားမလားစသဖြင့်ရွှေ့လို့လည်းရပါတယ်အဲ့လိုမျိုး zoom in zoom out လုပ်လို့ရပါတယ်နောက်ချက်တစ်ချက်အနေနဲ့ zoom in zoom out လုပ်ဖို့အတွက် shortcut အနေနဲ့ control ကိုနှိပ်ပါ mouse မှာပါတဲ့ဘိန်းကလေးကိုအပေါ်ကိုလှည့်လိုက်မယ်ဆိုရင်သူက zoom in ရဲ့သဘောတရားနဲ့အတူတူပဲဖြစ်ပါတယ်ဟုတ်ပြီပြန်ချုပ်မယ်ဆိုရင်ရောဟုတ်ပါပြီ control ကိုနှိပ်ပါ mouse ကိုဘိန်းကလေးကိုအောက်ဖက်ကိုလှည့်လိုက်မယ်ဆိုရင်သူကခြုံလိုက်တဲ့သဘောတရားနဲ့အတူတူပဲဖြစ်ပါတယ် working area ကိုခြုံချင်းချဲ့ချင်းကိစ္စပြီးသွားတဲ့အခါမှာသူ့ရှေ့မှာရှိနေတဲ့ဒီ button လေးတွေအကြောင်းဆက်ပြီးရှင်းပြပေးမှာပဲဖြစ်ပါတယ်အဲ့ဒါကကြောင့်ဒီမှာပြထားတာ normal page layout page preview ဆိုပြီးတော့ပုံလေးသုံးပုံပြထားပါတယ်အဲ့ဒါကိုဒီကနေအသုံးပြုပြီးတော့ပြောင်းလဲပေးလို့ရတယ်လို့ဒီ tab bar မှာ view မှာလည်းဖော်ပြပေးထားတာကိုတွေ့ရပါလိမ့်မယ်အခုကျမတို့အသုံးပြုနေတဲ့ working area က normal ပါ page break ရှိမယ် page layout ရှိမယ် custom view ဖြစ်စသဖြင့်ရှိပါလိမ့်မယ်ဟုတ်ပြီ page layout ကိုတစ်ချက်နှိပ်ကြည့်လိုက်ပါသူကစာရွက်တရချင်းစီအနေနဲ့ဖော်ပြပေးသွားတာကိုတွေ့ရပါလိမ့်မယ်ဒီမှာအဲ့ဒီလိုယူပြီးတော့ဇယားခွက်ဆွဲခြင်း data ဖြည့်သွင်းခြင်းစာရိုက်ခြင်းစသဖြင့်လုပ်ယူလို့ရပါတယ်ဟုတ်ပြီ normal view လေးကိုပြန်သွားကြရအောင်အဲ့ဒီလိုမျိုး page layout view ကလိမ့်နေတဲ့အချိန်မှာ working area မှာဘာဖြစ်သွားလဲဆိုတော့ခုနစာရွက်လေးအနေထားတိုင်းဒီမှာပေါ့နော် dotted line လေးတွေနဲ့ပြသွားတာတွေ့ရပါလိမ့်မယ် column မှာလည်း dotted line လေးနဲ့ပြသွားတယ်ဒီမှာလည်း dotted line လေးနဲ့ row မှာလည်း dotted line လေးနဲ့ပြသွားတာစာရွက်တစ်ရွက်စာအနေနဲ့တွေ့မြင်ရမှာပဲဖြစ်ပါတယ်ဟုတ်ပြီ page preview လေးကို click နှိပ်လိုက်ကြရအောင် page preview ကို click နှိပ်လိုက်တဲ့အချိန်မှာခုနကဒီမှာစာရိုက်ထားတဲ့မင်္ဂလာပါဆိုတဲ့နေရာလေးမှာသူကအပြာရောင်ဘောင်လေးနဲ့ပေါ်လာတာတွေ့ရပါလိမ့်မယ်အဲ့ဒါဆိုရင်ကျမတို့လိုချင်တဲ့အနေအထားတစ်ခုပေါ့အဲ့ဒါကိုဆွဲယူပြီးတော့ချဲ့လို့ရပါမယ်ချုပ်လို့ရပါမယ်အဲ့ဒါဆိုရင် page preview လေး page 1အနေနဲ့ပေါ်လာပါမယ်ဒီ page ရဲ့ site ကိုပေါ့နော်ရွှေ့ခြင်းနဲ့ဖြူခြင်းနဲ့ဟုတ်ပြီအဲ့ဒါဆိုရင်သူကဒီမှာပေါ့နော် page 1ကိုသူက selection dotted line နဲ့ပြထားတယ်ဥပမာ print ထုတ်မယ်ဆိုရင်သူကဒီ page 1ကိုစာရွက်တစ်ရွက်အနေနဲ့ထုတ်သွားပေးမှာပဲဖြစ်ပါတယ်အဲ့ဒါကကျတော့ page preview ရဲ့အနေအထားပဲဖြစ်ပါတယ်အဲ့ဒါဆိုရင်ဒီမှာ normal ကိုပြန်ပြီးသွားကြရအောင်သူကခုနအတိုင်းပဲသူက page preview ကိုယူထားတဲ့အတွက်ခုနအပြရောင်မြင်းလေးကိုဆွဲဆန့်လိုက်တဲ့အတိုင်းသူက line လေးတွေပေါ်လာတာတွေ့ရပါမယ် page 1 page 2 စသဖြင့်ပေါ်လာတာတွေ့မြင်နိုင်ပါတယ်